င်ငန်းစာလေးမစခင်မှာကျွန်တော်တို့ရဲ့အောင်ကွန်ပျူတာ channel လေးကို subscribe နေထားပေးဖို့တောင်းဆိုရပါတယ်။ကျွန်တော်တို့ကွန်ပျူတာအတွက် VPN software လေးကို install လုပ်နေကိုရှင်းပြပြမှာဖြစ်ပါတယ်ကျွန်တော်တို့ဒီမှာ right click နှိပ်လိုက်ပါကျွန်တော် extract here နဲ့ဖြည့်လိုက်ပါเนาะ file လေးကိုဒီ 111 VPN ကိုကျွန်တော်တို့ comment မှာ link ချထားမယ်เนาะ down ပြီးတော့ဒီလိုရလာတဲ့ file လေးကိုယခုလိုပုံစံတိုင်းလုပ်လိုက်ပါเนาะဟုတ်ပြီဒါလေးကို right click နှိပ်လိုက်ပါပြီးတော့ install ဆိုတာနှိပ်လိုက်ပါဒါမှမဟုတ် double click နှိပ်ပြီးတော့ run လုပ်ရပါတယ်software link လေးကိုကျွန်တော် comment မှာတင်လာမယ်เนาะ next ဆိုနှိပ်လိုက်ပါ install နှိပ်လိုက်ပါအဲဒီတော့စောင့်ပြလိုက်ပါเนาะဒီ VPN လေးတွေပါလေးခံလိုက်ပြီဆိုကျွန်တော်တို့ Facebook တွေပါလဲအဲ့လိုကိုသုံးလို့ရတော့ပါเนาะချိုးဝင်မရတဲ့ site လေးတွေဝင်လို့ရသွားတာပေါ့ဟုတ်ပြီကျွန်တော် finish နေလိုက်မယ်เนาะဒါဆိုပြီးသွားပြီအဲ့တော့ကျွန်တော် VPN လေးဘယ်မှာသွားကြည့်မလဲဆိုဒီဆက်ရက်ဒီအောက်ကညာဘက်တောင်းလေးပေါ့เนาะဒါလေးကိုနှိပ်ကြည့်လိုက်ပါနှိပ်လိုက်တဲ့အခါမှာကျွန်တော်ဒီ cloud ဆိုတော့လေသူကသူဖွင့်လာလိမ့်မယ်အောင်နာလေးပါเนาะအနက်မှာ next ဆိုလေးနှိပ်လိုက်ပါစစ်ဆက်သွား asset နဲ့ဟုတ်ပြီဒါဆိုရင်ရပြီเนาะဒီမှာဖွင့်ပိတ်ကိုဒီမှာဒီလိုလေးဖွင့်လို့ရတယ်เนาะဒါဖုန်းတိုင်းပဲဖုန်းမှာလည်းဒါမျိုးလေးတော့သုံးပါတယ်ဒါဆို connected ဆိုချိတ်သွားပြီဒါဒီဘက်ပြန်ထားလိုက်မချိတ်တော့ဘူးเนาะဒီတိုင်းလေးသုံးကြည့်ရင်ဒါဆိုအဆင်ပြေပါပြီဟုတ်ပြီ Facebook တွေပါဒါဖွင့်ပြီးသုံးတော့เนาะဒါကျွန်တော်တော့မသုံးပြတော့ဘူးဒါဆိုရင်ဒီ VPN လေးခံပြီးတော့သုံးလို့ရပါပြီโอเคအားလုံးအဆင်ပြေပါစေဖွင့်ပိတ်